ကျွန်တော်ဗီဒီယိုတွေရရင်တချင်းရင်ရှာတချင်းဘာလို့ရင်ရှာလဲဆိုတော့ရိုက်တဲ့အချိန်ကျရင်တချင်းကကျွန်တော်အတွက်ကတော့ 70% လောက်ထောက်ကူဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဘာသွားရိုက်မယ်ပုံမူတည်ပြီးတော့တချင်းကိုရွေးတယ်အရင်ဆုံးစဉ်းစားကြည့်ရပေါ့အခုသွားရိုက်မယ်ဟာဆိုရင် cinematic portrait video ပေါ့နော်ဆို portrait video ရိုက်မယ်အဲ့ဒီ portrait video ထဲမှာ model ကဘာအင်ကြီးဝတ်မှာလဲဘလို့သင်းမျိုးလဲဘယ်နေရာမှာရိုက်မှာလဲဘလို့မှုမျိုးရိုက်မှာလဲဘလို့ expression နဲ့ရိုက်မှာလဲပေါ့မူတည်ပြီးတော့ကျွန်တော်ကတချင်းကိုရင်ရွေးတယ်တချင်းရွေးပြီးတော့မှအဲ့တချင်းကိုနားထောင်ပြီးတော့ကျွန်တော်စိတ်ကူးယဉ်ကြည့်လိုက်တယ်အတွေးထဲမှာအဲ့ဒီအရင်လှုပ်ကြည့်လိုက်တယ်အဲ့တချင်းနဲ့အဲ့ဒီနေရာနဲ့အဲ့ဒီ model နဲ့အဲ့ဒီ outfit နဲ့ဘလို့မှုနဲ့ဆိုရင်လိုက်မလဲဆိုတာကိုအဲ့ဒီလောက်ပြီးထွက်လာမလဲဆိုတာကိုကျွန်တော်ကခေါင်းထဲမှာဒီလိုပဲအကြမ်းမြင်အဲ့ဒါလောက်လိုက်တယ်ပေါ့နော်ရိုက်ပြီးသွားတဲ့အခါကျရင်အဲ့လိုမျိုးကိုကတချင်းလဲရွေးပြီးပြီအကုန်လုံးလဲစီစဉ်ပြီးပြီအတွေးထဲမှာလဲ edit လုပ်ပြီးပြီဆိုတဲ့အချိန်မှာ60%လောက်60လို့ပြောလို့မရ80%လောက် result ကထွက်လာပြီပေါ့နော်ဆိုအဲ့မှာကျွန်တော်က edit ဆက်လိုက်ပြီးတော့ final look ကိုရအောင်ယူတယ်ပေါ့နော်ဆိုတော့ final result လေးထွက်လာတယ်process ကတော့ကျွန်တော်အခုပြောပြတဲ့ဟာလေးကတော့ရှင်းရှင်းလေးပေါ့နော်ဒါပေမဲ့အခုပြောပြတဲ့ process ကိုအဆုံးကျွန်တော်0 to 100ဘယ်လိုမျိုးပြင်ဆင်တယ်လောက်ကင်တယ်ဆိုတဲ့ဥစ္စာကို cinematic portrait video workshop မှာသင်ကြားပေးမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဘယ်လိုစဉ်းစားတယ်ဘယ်လိုရိုက်တယ်ဘာတွေသိသင့်တယ်ဘယ်လို edit လုပ်လဲဘယ်လို color grade လုပ်လဲဆိုတော့ကျွန်တော်ရဲ့ workflow အစအဆုံးသင်ကြားပေးမှာဖြစ်ပါတယ်ခင်ဗျာဆိုတော့ workshop ကတော့အခုလာမယ့်မေလ20နဲ့21စနေနဲ့တနင်္ဂနွေပေါ့နော်ဆိုတော့စနေနေ့ကကျတော့ practical shoot လုပ်မယ်တနင်္ဂနွေနေ့ကကျတော့ editing tips and tricks knowledge sharing လုပ်မှာဖြစ်ပါတယ်ခင်ဗျာအသေးစိတ်ကို description ထဲမှာစာနဲ့တေချာရေးထားပေးပါတယ်အဲ့ဒါလေးကြည့်ပြီးတော့စိတ်ဝင်စားရဆိုရင် cinematic video portrait workshop ကိုလာအပ်လို့ရပါတယ်ခင်ဗျာပြီးတော့ကျွန်တော် batch တစ်ခုကိုတင်တန်းသား9ယောက်ပဲလက်ခံမှာဖြစ်ပါတယ်ဘာလို့9ယောက်ပဲလက်ခံမှာလဲဆိုတော့ကျွန်တော်တဦးချင်းစီကိုအချိန်ပိုပေးပြီးတော့ရှင်းပြလို့ရမယ်သင်ပေးလို့ရမယ်လူတွေအများများပြီးတော့အကုန်လုံးလိုချင်တာမရလိုက်မှလည်းမဖြစ်တော့ဘူးပေါ့နော်အဲ့တော့ batch တစ်ခု9ဦးပဲဖြစ်ပါတယ်အဲ့တော့အရင်ဆုံးစရင်းပေးတဲ့9ဦးအရင်ဆုံးတက်ရမှာဖြစ်ပါတယ်ခင်ဗျာဆိုတော့စရင်းပေးမယ်ဆိုရင်တော့ #HakVlogs Facebook page ကနေပြီးတော့ #video portrait ဆိုပြီးတော့စရင်းပေးပြီပါဆိုတော့ဘယ်သူတွေအရင်ဆုံးရလဲဆိုတာကတော့ကျွန်တော်တို့ပြန်ပြီးတော့ announce လုပ်ပေးပါမယ်ခင်ဗျာကျေးဇူးတင်ပါတယ် see you